မိမိအခြေအူကိုပို့ဆိုင်ပေါ့နော်ဒါမိတ်ဆက်ပိုစတာလေးစပြီးတော့မိတ်ဆက်ခရီးရာပရိသတ်တွေအများကြီးအားပေးကြတယ်စိတ်ဝင်စားကြတယ်ဒီအတွက်အများကြီးဝမ်းသာပြီးအားရှိရပါတယ်အာတသေးနဲ့အားဒါကျွန်တော်ပထမဆုံးဆုပ်ဖြစ်တဲ့ကားကြီးဖြစ်မှာပေါ့နော်သူလည်းဒီဇက်ကောင်လေးအတွက်အများကြီးအားထုတ်ပြီးတော့ပြင်ဆင်နေပါတယ်အများကြီးလည်းကျွန်တော်တို့စူးစမ်းတော့မှာပါဟုတ်မိမိအခြေအူကတသေးဇက်လက်ဖြူဆိုတဲ့ကောင်မလေးကတသေးနဲ့အရန်ကိုဟို match ဖြစ်တယ်ပေါ့เนาะသူ့အတွက်ဖန်တီးထားသူတို့လေးကိုဖြစ်နေရပေါ့အရန်ကြီးပေါ့เนาะ character change စီလုပ်ဆရာမလို့ပေါ့သူ tiny ကိုဇက်ကောင်လေးဖြစ်နေမှာပေါ့เนาะဒီနေ့က one day ကဝေမောင်မိုးဆွေပေါ့เนาะဇလန်တွဲမိတ်ဆက်ပွဲဖြစ်ပါတယ်ဒီဇလန်တွဲကဒါစိတ်ထေးကအန်ကယ်ဦးဝင်းကြီးတို့အသစ် season နဲ့ဇလန်တွဲလည်းဖြစ်တယ်ပြီးတော့ဒီကားမှာပါဝင်တဲ့ဒါတေးဥဆောင်နေရလဲဟန်ရီတို့ခန်းချင်းစီဝင်တို့ဆိုကျွန်တော်ရဲ့ညာနေစီတွေကမင်းသားမင်းကြီးဖြစ်တယ်ပေါ့เนาะအဲ့အတွက်လာပြီးတော့ဝင်ရအားပေးဖြစ်တာပါခင်ဗျာဟုတ်အော်ဟုတ်ကဲ့အာမိမိအချစ်ဦးကိုပိုစာပေါ့နော်ဒါမိတ်ဆက်ပိုစတာလေးစပြီးတော့မိတ်ဆက်ခရီးရာပရိသတ်တွေအများကြီးအားပေးကြတယ်စိတ်ဝင်စားကြတယ်ဒီအတွက်အများကြီးဝမ်းသာပြီးအားရှိရပါတယ်ကျွန်တော်ဒါဇန်နဝါရီမှာစတင်ရိုက်ခုမှာပေါ့နော်အဲ့အတွက်လည်းအများကြီးပြည့်စုံပြီးစူးစမ်းနေပါခင်ဗျာဟုတ်ကဲ့အာတသေးနဲ့အားဒါကျွန်တော်ပထမဆုံးဆုပ်ဖြစ်တဲ့ကားကြီးဖြစ်မှာပေါ့နော်သူလည်းဒီဇက်ကောင်လေးအတွက်အများကြီးအားထုတ်ပြီးတော့ပြင်ဆင်နေပါတယ်အများကြီးလည်းကျွန်တော်တို့စူးစမ်းတော့မှာပါဟုတ်ဟုတ်ကဲ့ခင်ဗျာဒီမိမိချူကတသေးဇက်လက်ဖြူဆိုတဲ့ကောင်မလေးကတသေးနဲ့အရန်ကိုဟို match ဖြစ်တယ်ပေါ့เนาะသူ့အတွက်ဖန်တီးထားသူတို့လေးကိုဖြစ်နေရပေါ့အဲ့တော့သူ့အတွက်လည်းဒါအပြင် character နဲ့အရန်မစိမ့်တဲ့ပုံစံမျိုးဖြစ်တဲ့အတွက်သူအရန်ကြီးပေါ့เนาะ character change စီလုပ်ဆရာမလို့ပေါ့သူ tiny ကိုဇက်ကောင်လေးဖြစ်နေမှာပေါ့เนาะအဲ့တော့သူအရန်သူကိုယ်တိုင်လည်းဒီဇက်လောက်နားထောင်နေချိန်မှာအရန်စိတ်အားထက်သန်တယ်သူအများကြီးစူးစမ်းနေပြောပါခင်ဗျာအဲ့တော့တသေးစူးစမ်းမှုတွေကိုဒါပရိသတ်တွေကြည်ရကြိုးနေတဲ့ရုပ်ရှင်ကားကားတကားမှာဖြစ်အောင်လို့ကျွန်တော်အများကြီးစူးစမ်းပြီးတော့ပြင်ဆင်နေပါတယ်ဟုတ်မမေမီနဲ့ကကျွန်တော်နဲ့ကဒါအမြဲလက်တွဲဖြစ်တဲ့မင်းသမီးလို့ပြောရမှာပေါ့နော်ကျွန်တော်အရှိမတပင်းနဲ့ညာနေစီဆိုင်ကူထားတယ်ပြီးတော့မကြခင်ဖြစ်တော့မဲ့သူ့အမချင်းမိဒီဇလန်တွဲမှာလည်းအမားနဲ့ပဲဟိုအတူဖန်ကြီးထားရပေါ့နော်အခုဒီမမေချူမှာလည်းဒါအမအပြည့်ဝစူးစမ်းနိုင်မယ်ဆိုတာယုံကြည်ပါတယ်ဇလန်ဇက်အင်လေးလို့ကျွန်တော်နည်းနည်းလေးလွှတ်ထားပါမယ်ခင်ဗျာဒီမမေချူကကျွန်တော်တို့ဒါဟိုစီဇန်နေရာတော့ဒါကြာပြီပေါ့နော်တသေးပွဲပြီးကလေးကစကားတွေပြောဖြစ်ပြီးတော့ကျွန်တော်စီဇန်နေရာကြာပါပြီဒါပေမဲ့ဇလန်ခွင့်ပြုတဲ့အချိန်ရဲ့ပြီးတော့ကျွန်တော်တို့ဘက်ကလည်း ready ဖြစ်တဲ့အချိန်မှာမှစပြီးမိတ်ဆက်ဖြစ်တာပါမိတ်ဆက်ဖြစ်တဲ့အချိန်မှာလည်းပရိသတ်တွေအရန်အားပေးကြရတဲ့အများအားရှိပါရဲ့ဟုတ်အဓိကဒီကျွန်တော်မမေချူကတသေးတိရောက်ဆောင်မဲ့ဇက်ကောင်ဟာတသေးနဲ့အပြင် character နဲ့ပေါ့နော်ဟိုမစိမ့်ဘူးတသက်ကြီးကွဲနေမှုပိုင်းနဲ့ဒီတသက်ဇက်ကောင်အတိုင်းကိုပဲလှုပ်ထားတာဆိုတော့လေတသက်ရဲ့ character တိုင်းမလှုပ်ထားဆိုတော့ကျွန်တော်ကိုယ်တိုင်လည်းရင်ခုန်နေပါတယ်အခုကျွန်တော်ဒီကားမရိုက်ခင်မှာလည်း training နေအပြေးဝဝင်မယ်ပြီးတော့မမေမီကိုယ်တိုင်ကလည်းသူရက်တွေအချိန်တွေအများကြီးပေးပြီးတော့တသက်နဲ့ကြိုပြီး training နေလုပ်တဲ့ကိစ္စတွေရှိမှာဆိုတော့အကောင်းဆုံးဖြစ်လာမယ်လို့ယုံကြည်ထားပါတယ်ဗျဒီမမေချူရဲ့တသက်ဇလက်ဖြူဆိုတဲ့ကောင်မလေးကတသက်ရဲ့အပြင် character အတိုင်းပဲပေါ့နော်ဒါနိုင်ငံကျော်အောင်မြင်တဲ့လူပညာရှင်တယောက်အနေနဲ့တွေ့ရမှာပါဟုတ်မမေမီနဲ့ကျွန်တော်ဒီမမေချူဇလန်လေးကိုစပြောကြရဲအမလည်းစိတ်ဝင်စားတယ်ပြီးကျွန်တော်ကိုယ်တိုင်လည်းအမကိုအပြေးဝယုံကြည်တယ်ပြီးတော့အချို့ကပြောကြတာပေါ့နော်အမေလုံးမသူကငယ်နေတယ်ပေါ့နော်ဒါပေမဲ့ဇလန်ထဲမှာအဲ့ရွေဖြစ်မှဖြစ်မဲ့ကိစ္စမျိုးလေးရှိပါခင်ဗျာပြီးတော့တမီးကလည်းဒါဟိုငငယ်လေးနဲ့အရန်အောင်မြင်တဲ့တရချောကောင်မလေးဆိုတော့ဒါတတဲရတက္ကကွက်တီဖြစ်နေရပါတော့အတတဲမမေမီကလည်းကျွန်တော်မေးဆက်လိုက်တော့မှဒါကွန်မန့်နေမှာတွေ့ရပေါ့ရုပ်ကလေးစင်နေတာမီနီကလိုက်တယ်ပေါ့နော်ကျွန်တော်ကိုယ်ကလည်းအဲ့တော့မှအော်ဒါပရိသတ်ကဒီလိုမျိုး chemistry မိတာကိုဟိုမြင်ပေးကြရတဲ့လေဒါအားရှိရပေါ့နော်အဲ့တော့ပို့ပြီးတော့အများကြီးအများကြီးဟိုစူးစမ်းပြီးတော့ရိုက်ကူးသွားကြမှာပါဟုတ်မမေချူဒီမြစ်တာတရားရဲ့အားပြိုင်မဲ့ကားမျိုးဖြစ်မှာပါတာမီနှစ်ယောက်နဲ့ဒါအမျိုးသားတစ်ယောက်နဲ့ဇလန်းမျိုးပေါ့နော်ဒါပေမဲ့ပရိသတ်တွေထူးခြားတဲ့ဇလန်းဇက်ကွက်တွေတခါမှမကြည့်ဘူးသေးတဲ့ပုံစံမျိုးတွေပြီးတော့ဟိုလာရမယ်ပေါ့နော်နည်းနည်းလာရမယ်ပေါ့ဟုတ်ကဲ့အဓိကတော့အားပြိုင်ကြမဲ့ဇလန်းပါပေါ့အော်ဟုတ်ကျွန်တော်အမြဲပြောပါတယ်ကျွန်တော်ကလေကျွန်တော်ကြည့်ချင်တဲ့ပုံစံကျွန်တော်ရိုက်တာပေါ့နော်ကျွန်တော်စိုက်တဲ့ပုံစံကျွန်တော်ငါလားဆိုရင်ဒီလိုကားကားမျိုးတွေကြည့်ချင်ပါပဲအဲ့လိုမျိုးစိတ်ကအရင်ရှိရပေါ့နော်ပြီးတော့ကိုယ်အပင်းနဲ့ပရိသတ်တွေဆိုလဲကားကားလေးကြည့်ချင်ပါပဲဆိုလဲဒီစိတ်ဒီနဲ့ပဲကျွန်တော်ဟိုရိုက်ကူးရေးမှာစူးစမ်းဖြစ်တယ်ပေါ့နော်ဖန်ကြီးဖြစ်တယ်ပေါ့တကယ်တမ်းကျွန်တော်ရဲ့စိတ်ကတော့ဇလန်တစ်ခုဖန်ပြီးပြီဆိုရင်ကျွန်တော်ကရိုက်တဲ့အစီကိုကြော်လိုက်ချင်တာအဲ့လိုကြည့်ရဲ့အစီကိုရောက်ချင်တာပေါ့နော်အဲ့လိုမျိုးရုပ်ရှင်ကားကောင်းလေးကိုအဲ့လိုကြည့်ရတာခံစားရတာအဲ့လိုမျိုးရုပ်ရှင်ကြည့်ရတာကျွန်တော်စိုက်ရိမ်တွေပါပါတယ်ပေါ့နော်အဲ့တော့ကိုတိုင်ဖန်တီးရတဲ့ဟာတွေမှာလည်းကားကောင်းလေးဖြစ်အောင်လို့ပေါ့ကိုစွမ်းညံစွမ်းရှိတဲ့မြတ်အများကြီးကြိုးစားဖြစ်ပါတယ်ဘာလို့ဆိုတော့အဲ့ကားကိုကြည့်လို့ရတဲ့အချိန်ကျရင်စီကျင်တာပေါ့နော်ကားကောင်းလေးခံစားကျင်တာပေါ့ဒီလိုပေါ့ပါမယ်ဟိုဘယ်လိုပြောရမလဲ
ဒီ academy ဆိုတာကျွန်တော်တို့ဒီအလုပ်ကိုယူတက်တဲ့လူတွေအတွက်ကတော့ငငယ်လေးတည်းကအိမ်မက်လူဖြစ်တာပေါ့နော်ငငယ်လေးတည်းကအကိမ်ပွေးနဲ့ကြီးပြင်းခဲ့ရတယ် academy ပွေးနေ့ဆိုရင်တူရှင်လည်းပြင်းပြေးတယ်သူမင်းလည်းစားချိန်မှာစားတယ်ဒီမင်းသားမင်းကြီးဘယ်လို fashion နဲ့ပွဲလာမလဲဘယ်လိုစုရသွားလဲဆိုတာကိုကိုရိုင်းထက်တူပျော်ခဲ့ရတဲ့လေးရက်တွေပေါ့နော်တကယ်တမ်းကိုဒီနီယာကိုကြောက်လာအချိန်မှာလည်းဒီလိုမျိုး project တွေရစီကျင်တော့အရန်ပျော်တယ်ပြီးတော့တခါမရဘူးလေခံစားချက်ပေါ့ရင်ခင်လဲခုန်လဲရင်လဲတုံတယ်ပေါ့နော်တကယ်ဒါပေမဲ့ဟိုပြောရမလဲဟိုအကယ်ဒမီဆိုတော့ရမယ်ဆိုရင်တော့လိုချင်တာပေါ့နော်ဒါပေမဲ့စောလဲစောသေးတယ်ပြီးတော့မရသေးဘူးဆိုရင်လည်းဒါကိုနဲ့မထိုက်တန်သေးဘူးစူးစမ်းဖို့လိုအပ်သေးတယ်လို့ဆိုရယ်စိတ်ထားပြီးတော့ပဲနောက်ဖန်တီးရဲ့ project တွေမှာပို့ပို့ကောင်းအောင်စူးစမ်းမှာပါဟုတ်project တွေကဟိုရစီကျေတာပေါ့နော်ဒါကျွန်တော်ရောမမေ့မီရောပြီးကုထူးမြက်ကိုရောပေါ့နော်အကုန်လုံးကရစီကျေတာပေါ့အဲ့ဒီစိတ်ကလေးနဲ့ကျွန်တော်ပျော်ပါတယ်ခင်ဗျာဘာလို့ဆိုတော့ကျွန်တော်တို့အတွက်ပထမအဦးဆုံးရုပ်ရှင်ကားကြီးဖြစ်တယ်ဒီပထမရုပ်ရှင်ကားကြီးမှာပဲဒီလိုမျိုးတွေ academy အထူးကိုမှန်ပြီးအားပေးကြနဲ့အရန်ပျော်နေပါပြီဟုတ်academy ရစီကျေတဲ့ project တွေအားလုံးကိုတကယ်ကျေးဇူးများတင်ပါတယ်ခင်ဗျာကျွန်တော်ရှာတာမရတဲ့ဆိုင်ကျွန်တော်ဒီကက်ပို့ကောင်းပြီးတော့ပို့ပြီးတန်ဖိုးရှိတဲ့အမှုပညာတွေကိုအမြဲတမ်းဖန်တီးနိုင်အောင်အမြဲတမ်းကြိုးစားပါမယ်အများကြီးပြင်ဆင်နေပါတယ်အများကြီးကြိုးစားနေပါခင်ဗျာအားလုံးကျေးဇူးများတင်ပါတယ်